မြင်းညံမြို့နယ်မှာကိုဗစ် -19 ကူးစက်ခံရတဲ့လူနာများစွာရောဂါလက္ခဏာပြသမှုမရှိဘူးလို့မြင်းညံခရိုင်ပြည်သူ့ကျန်းမာရေးဦးစီးဌာနကူးစက်အဖွဲ့ခေါင်းဆောင်ဆရာဝန်ဒေါက်တင်တီတီအောင်ကဒီလိုပြောပါတယ်။လက်ရှိမှာတော့မြင်းညံမြို့မှာရောဂါပိုးကူးစက်ခံရသူ46ဦးရှိပါတယ်။ရောဂါပိုးတွေ့ရှိသူ10ဦးအထက်ရှိတဲ့ရက်ကွက်တွေကိုလော်ဒောင်းပြုလုပ်ထားပြီးရောဂါပိုးတွေ့ရှိသူနည်းတဲ့ရက်ကွက်တွေကိုတော့ပိုးတွေ့လူနာလမ်းအလိုက်လော်ဒောင်းပြုလုပ်ထားတယ်လို့မြင်းညံမြို့နယ်မြို့သားလွှတ်တော်ကိုစလဲကိုအောင်မျိုးလက်ကပြောပါရယ်။ကျန်ရှိတဲ့နေရာတွေကိုလည်းပိုးသက်ဆေးဖြန်းတာတွေလှုပ်ဆောင်နေပါရယ်။ကွာရတင်းဝင်ရောက်နေသူရေအတွက်ကတော့400ကျော်ရှိပြီးအသက်အရွယ်ကြီးသူတွေကိုတော့ဟိုတယ်ကွာရတင်းစီစဉ်ပေးထားပြီးမြင်းညံအစိုးရနည်းပညာကောလိပ် GDC မြင်းညံဒီဂရီကောလိပ်တွေမှာ facility ကွာရတင်းစီစဉ်ပေးထားတယ်လို့သိရပါရယ်။မြန်မာနိုင်ငံမှာစက်တင်ဘာလ9ရက်နေ့အထိ COVID-19 ဖြစ်ပွားသူ2009ရှိပြီးတော့သေဆုံးသူ14ဦးအထိရှိနေပါတယ်ခင်ဗျာ။